တခါတော့ရွာတရားမှာအိမ်တအိမ်ရှိအဲ့ဒီအိမ်မှာကြွက်တွေတောင်းချမ်းကြွက်တွေအဲ့ဒီကြွက်တွေတောင်းချမ်းတာကိုဘယ်လိုနေနေကောင်းမလဲလို့မိသားစုတွေအားလုံးကတိုင်ပင်ရင်းနဲ့နောက်ဆုံးအဖြေတစ်ခုရတယ်ဒီကြွက်တွေကိုနှိမ်နေမို့မြို့ကိုတက်ပြီးဖေခမကြွက်ထောင်ကြောင့်ဝဲဖေရမြို့တက်ပြီးနွားလေးနဲ့ကြွက်ထောင်ကြောင့်၅ခုလောက်ဝဲပြန်လာကြွက်တွေသွားတဲ့နေရာမှာထောင်အဲ့ဒီအချိန်မှာမြို့ကပြန်လာတဲ့နွားကြီးကသူ့တငယ်ချင်းကြွက်တွေအတွက်စိုးရိမ်သွားနွားကိုလည်းလွတ်လိုက်တော့နွားကကြွက်တွေရှိတဲ့ရှိသွားပြီးသတင်းပို့ဟိတ်ကောင်မောင်ကြွက်တငယ်ချင်းလာအောင်အနမ်းမင်းတော့အင်ရှင်တွေကမင်းတို့ကိုတတ်မလို့ဘာလို့ဝယ်ခဲ့ပြီကြွက်တောင်ရောက်ဝယ်ခဲ့ပြီမင်းတို့သွားသတိလာသတိစားသတိနေသတိထိုင်သတိတငယ်ချင်းချစ်လို့ပြောလာချစ်သူတယ်မှာလေကွာကိုနွားကြီးငါထင်တော့ထင်သားတော့တိမ်လုံးအလှုပ်ရှုပ်နေတာမင်းလည်းသတိထားအောင်ကိုနွားကြီးတော့ကြွက်တောင်ကြောင့်မင်းမိနေဦးနွားကြီးဟေးကြွက်တောင်ကြောင့်နွားတောင်ကြောင့်မှမဟုတ်ငါနဲ့ဘာမှမဆိုင်ဘူးအသားနေမှာပေါ့မဟုတ်ဘူးကိုနွားကြီးခင်ဗျားနဲ့လည်းဆိုင်နေဆိုင်မင်းကွာနွားဆိုတာမိဖို့ကြောင့်လည်းမရောက်ဘူးငါလည်းမဆိုင်ဘူးအသားနေမဲကဒါနဲ့နေလေညနေခဆောင်းဆောင်ရောက်တော့တွေ့မှာဝဲထားတဲ့ဝက်ကြီးကဒီသတင်းချပြီးကြွက်ကလေးကိုလာတယ်ကိုကြွက်ကြီးဒီလိုပဲကြွက်ထားတာတိပိပြီးကိုဝက်ကြီးကျေးဇူးတင်တယ်ကိုနွားကြီးပြောလို့ကျွန်တော်သတိထားမယ်အေးမင်းသတိလဲထားတော့သူတို့ကဘယ်လိုမိဖို့ကြောင့်ရဲ့တကားပေါက်ဘယ်နာမှထောင်းတာဟောမိဖို့ရဲ့ဘေးနာကြောင်းအောက်မှာဘယ်လိုကမြင့်မြင့်လားကျေးဇူးအထူးတင်တယ်ကိုဝက်ကြီးခမည်းလဲသတိတော်ထားအောင်နော်ကြွက်ထောင်ကြောက်ကိုခမည်းတို့ဝက်တွေမိနေအောင်မယ်ဟာဝက်ထောင်ကြောက်မဟုတ်ဘူးကြွက်ထောင်ကြောက်လေတို့ဝက်တင်နဲ့ဘာဆိုင်လို့ခမည်းအသာနေလို့မပြောနဲ့ခမည်းဒီမိသားစုကိစ္စခမည်းတို့လည်းဆိုင်ခမည်းသတိထားအောင်ကြောက်ကိုသတိပေးတာကျေးဇူးတင်တယ်ကိုဝက်ကြီးခမည်းလည်းသတိထားဒါနဲ့ညနေပိုင်းရောက်တော့အိမ်မှာမွေးထားတဲ့ကြက်ဖာကြီးကကြွက်ကလေးနောက်အစာရှာသလိုနဲ့လာပြီးခုနလိုပဲတည်းဟေးကိုကြွက်ဟာကျွန်တော်သိပြီကိုကြက်ဖာကြီးချုပ်သိပြီခမည်းတို့ကြက်တွေလည်းသတိထားအောင်တော့ကြွက်ထောင်ကြောက်ဆိုတာလက်နဲ့ပြန်လက်နဲ့ဆိုတာအားလုံးကိုဒုက္ခပေးနိုင်တာခမည်းသတိထားဟေးကြွက်ထောင်ကြောက်လားကြက်ထောင်ကြောက်လားဝါဆွဲပါတယ်လေမဟုတ်ဘူးခမည်းကိုကြက်ခမည်းလည်းသတိထားတဲ့လိုရင်းပြောကြပါညကိုရအိမ်လုံးလုံးလုံးချာချာအဲ့ဒီအချိန်မှာညတစ်ချက်လောက်ရောက်ချာတန်ချာအင်းရှင်ဘွားကြီးကအင်းရှင်ဘိုးကြီးကိုရောင်လက်တွေ့ရှင်ကျုပ်ခွထားခမစင်းမစောင်းနေအေးတာဟုတ်ဗျအတန်ကြားတယ်ရှင်မိဖို့ကြောင့်လည်းစင်ကြီးကျွာဆိုတော့လျှက်စင်မိရလည်းမရှိဘူးဓာမီလေးတွေနဲ့သူဘယ်စင်သွားတော့မိဖို့ကြောင့်လည်းစင်ပြီးဟုတ်တယ်မိနေပြီကြွက်ထောင်ကြောင့်ကျွတ်မိတာမဟုတ်ဘူးနွားမိတာလည်းမဟုတ်ဘူးဝက်မိတာလည်းမဟုတ်ဘူးကြက်မိတာလည်းမဟုတ်ဘူးကြွက်တွေကိုညညလာပြီးခိုးပြီးစားရတဲ့မွေပွဲတကအမီးကိုဖတ်ထောင်ကြောက်ကမိမွေပွဲကဒေါသထွက်ပြီးပပြင်းထောင်တဲ့အချိန်ဘိုးကြီးရောက်တဲ့အချိန်နဲ့ချိန်ကမွေပွဲကဒေါသထွက်နေအဘိုးကြီးချိန်မိုးပေါက်တာဘိုးကြီးကအော်လာလာကြပါဦးငါ့ကိုပိုတီလို့အိမ်လုံးစင်ပြီးမွေတက်လိုက်ပြောတော့ကြွက်ထောင်ကြောက်တေတော့မွေသေးပြီကဲအစိတ်ပြေဆိုတော့ရွာနဲ့မျိုးကဝေးတော့အစိတ်ပြေကြီးကခြေပမိုးကိုပေါက်ထားတယ်မွေစိတ်ပြေဖို့အတွက်အိမ်မှာရှိတဲ့ကြက်ဖာကြီးကိုတတ်ကြက်မွေးနဲ့မီးမြိုက်ဆိုမီးမြိုက်တာအသားနေတဲ့ကြက်ဖာကြီးအရင်ပြေးကဲအသားနီးအဲ့ဒီလိုနီးနဲ့မွေစိတ်ပြေတာဘယ်ထိရောက်မှာလဲဒါကြောင့်မနဲ့လဲမိုးလင်းရောသူများကိုဒုက္ခပေးဖို့ချောင်းနေတဲ့အိမ်ကအကြီးဆုံးအဖိုးကြီးသေးရောဗျာအဖိုးကြီးတေးပြီဆိုတော့ဗမာထုံးစံအရအတုပချတဲ့အခါလာတဲ့ဧည့်သည်တွေကိုကျွေးရမွေးရမှာဆိုတော့ဝက်ကြီးတတ်တာဝက်ကြီးလည်းသေးရော9 ရက်လောက်နေရောရက်လေတာပေါ့ဗမာထုံးစံရက်လေမှာကျွေးဖို့ဘသူတတ်တော့ဟဲပိဿကတိနွားတတ်တာနွားလည်းသေးရောဟောကြွက်တွေပြောနေကြပြီအသားနေနဲ့အသေးနာကုန်ကြပြီတွေးတယ်မို့လား